မင်္ဂလာပါအခုကျွန်တော်တို့က LCCI Level-2 ရဲ့မှာ ဟုတ်ကွက်ရှင်တွေက2019စက်တင်ဘာစီးရီးရဲ့နံပါတ်3ပို့စာလေးကိုရှင်းပြပေးပါမယ်အဲဆိုနံပါတ်3ရဲ့ကျွန်တော် reso ဘက်ကပို့စာလေးကျွန်တော်ကြည့်ကြည့်အောင် N က manufacturer တယောက် provide the following information for the year ended 31st May 2019 31st May 2019တနှစ်စာတွေသူ့ရဲ့မှာ information တွေပြထားတယ် manufacturer လုပ်ငန်းကြီးပေါ့April 2018ဆိုတာက opening March 31ရက်2019ဆိုတာက closing opening နဲ့ closing ပြထားတယ် inventory မှာ raw material ရှိတယ် work in progress finish ကိုရှိမယ် other variable liability အဲ့ဒါမှာ royalty နဲ့ပတ်သက်တဲ့ other variable royalty ဆိုတာလည်းကျွန်တော် expense တစ်မျိုးပဲ ဘာ expense လဲဆိုတော့ direct expense လို့ခေါ်တယ်ဟုတ်ပြီနော် direct expense royalty တွေ့ရင်ကျွန်တော်ချက်ချင်းထည့်လို့မရဘူးသူနဲ့ပတ်သက်ပြီးတော့ဒီမှာ adjust ရှိတယ် other variable opening closing ရှိတယ်liability ဆို opening ရ credit closing ရ debit ဆိုတာရှိရယ် carry over ကတော့ကျွန်တော်က income statement မှာထည့်ရတဲ့ expense depreciation စက်ရုံနဲ့ဆိုင်တဲ့ depreciation factory supervisor salary general expense purchase of raw material royalty pay wages production tax ဆိုပြောထားပြီးတော့ general expense ကိုခွဲတဲ့အခါမှာ80က factory 30က administration လို့ပြောထားတယ်ဒါကတော့သူရဲ့ reso ဘက်က information တွေပေးထားတယ်question ကဗာမေးထားလဲကျွန်တော်ကြည့်ကြည့်အောင် Prepare the royalty count for the year ended 31st 2019 Balance the account on the day and bring the balance down 1st April 2019 31 March 2019စင်းပိတ်မယ် royalty count ဆွဲခိုင်းတယ် the royalty count ဆို expense count မယ်မြင်လိုက်ဟုတ်နော် the expense တွေဆွဲမယ်ဆိုကျွန်တော် accrue တွေ pre ထည့်မယ်နောက်ကြရင်ပေးလိုက်တဲ့ငွေထည့်မယ်စင်းပိတ်မယ်ပိတ်လို့ရှိရင် income statement နဲ့ပိတ်တာပေါ့တရားတော့ royalty ကတော့ manufacturer ရသွားမလို့ manufacturing နဲ့ပိတ်ပေါ့ဟုတ်ပြီအဲ့ဒါကျွန်တော်ကြည့်ကြည့်အောင်နော်သူဆက်ခိုင်းတဲ့ကျွန်တော် royalty ကောင်းလေးဆွဲကြည့်အောင်အဲ့ royalty နဲ့ပတ်သက်ပြီးတော့ကျွန်တော် reso ဘက်မှာသွားကြည့်အောင် other variable liability မလို့ opening credit closing debit opening credit မှာထည့်လိုက်မယ်1ရက်4လ18 1ရက်4လ18ဆိုပြီးတော့balance ပြီးဒီ9နှစ်နှစ်3ည closing က debit မှာထည့်လိုက်မယ်31ရက်3လ19 closing ဆိုတော့တကြောင်လောက်ချမ်းပြီးတော့ထည့်လိုက်ပေါ့နော်31ရက်3လ19 balance CD 6100အဲ့တော့ဒီဆိုသူပေးထားတဲ့ opening closing စတဲ့အဲ့တော့ writing နဲ့ပတ်သက်ပြီးပြောထားလဲကြည့်ကြည့်အောင်ပါအဲ့ royalty ကိုပိတ်ပေးလိုက်တယ်နော် royalty ပေးလိုက်တယ်ဆိုတာသူနဲ့ပတ်သက်ပြီးတော့တုံးလိုက်တာဆိုတော့ငွေကုန်နဲ့ဘဏ်က credit royalty ကောက်မှာ debit အဲ့ royalty မှာ debit ဘက်မှာထည့်လိုက်မယ်9400ဒီကတော့ closing date 31ရက်3လ19နဲ့ဒါ debit ဘက်မှာထည့်လိုက်ပါမယ်ဘယ်ပြောဆိုရင်ဘဏ်ကထပ်မှာမလို့ဘဏ်ကောက်ဆိုပြီးထည့်မယ်9400ဒါပဲသူနဲ့ပတ်သက်ပြီးတော့ information ကုန်သွားပြီအဲ့ဒါဆိုကျွန်တော်စင်းပိတ်မယ်ညလာယူလိုက်မယ်လိုတဲ့ဘက်မှာဖြည့်လိုက်တဲ့ကဏ္ဍတွေသူက expense တရားတော့ဘယ်လိုရဲ့ expense ဖြစ်မှာဆိုရင် manufacturing မှာ direct expense ဖြစ်မှာအားကြောင့်မလို့ manufacturing ကောင်းအောင်သွားမယ်ဆိုပြီးတော့ပြောပြရမယ် closing date တက်မယ်31ရက်3လ2019 CD ကိုပြန်ဆွဲချမယ်1ရက်4လ19နဲ့ balance BD ဆိုပြီးတော့6100ဒါဆိုရင်ရပါမယ်နောက်တစ်ခုကဗာမိထားလေးကြည့်ကြည့်အောင် manufacturing ကောင်းကြီးဆွဲခိုင်းတယ်ဟုတ်ပြီဆို manufacturing ကောင်းကြီးဆွဲကြည့်အောင် manufacturing ကောင်းmanufacturing ဆိုအရင်ဆုံးလာမှာ opening material raw material ပေါ့အဲ့တော့ resource ဘက်မှာသွားကြည့်အောင် opening material raw material က8100ရှိတယ်အဲ့တော့ opening material raw material 8100 opening ကိုကျွန်တော်တို့ကဘာလုပ်မှာဆိုရင်ပါချေပေါင်းပါဟုတ်ပြီနော်8100တာပါချေဆို raw material ပေါင်းမယ်ပါချေကဘယ်လောက်ရှိလဲဆိုတော့ပါချေကမုတ်ဆိုင်မှာကြည့်တော့244 380အဲ့တော့244 380ဆိုထည့်မယ်အပြင်ကျွန်တော်တို့ carry and white ရှိလား sorry ကျွန်တော်ဒီကောင်လေးကိုနောက်မှာထည့်လိုက်မယ်နော်ဒါလေးကိုနောက်ဆုံးလေးမှာထည့်လိုက်မယ်နော်8900ပါချေမှာ carry and white ရှိရင်ပေါင်းရတယ်အဲ့တော့ carry and white ရှိလားဆိုတော့ carry and white ရှိတယ်148အဲ့တော့ carry and white ပေါင်းလိုက်မယ်148ဒါဆိုရင်ပါချေစုဆောင်ရမယ် closing material raw material ကိုနှုတ်မယ် closing material raw material က900နှုတ်လိုက်မယ် opening နဲ့ပါချေနဲ့ပေါင်း closing ကိုနှုတ်ရင် direct material cost ရတယ် direct material cost လေးရတော့
direct material cost လို့သုံးတယ် direct material usage လို့သုံးတယ်ဟုတ်ပြီနော် direct material cost ကိုကျွန်တော် direct labor cost တွေ direct လို့သမားကုန်ကြတွေပေါင်းမယ် labor နဲ့ပတ်သက်ဆိုတော့ royalty က labor cost ပဲအဲကြောင့် sorry royalty တွေ extra လာဖြစ်သွားဆိုရင် manufacturer ရောက်သွားမယ်ခနဲ့ 94,280ညှိပြီးသားကနဲ့ထည့်ရမယ် royalty 94,280နောက်ထပ် expense ရှိသေးလားဆိုတော့ဆက်ကြည့်တော့ production step နဲ့ပတ်သက်တဲ့ widget production step ဆိုရင်ထုတ်လုပ်မှုမှာဓာတ်ရိုက်သုံးတာမလို့ဒါက drive widget ဖြစ်တယ်နောက် production step widget 4250နောက် production step widget 4250အားလုံးပေါင်းလိုက်မယ် drive labor drive material နဲ့ drive labor နဲ့ပေါင်းလိုက်ရင် prime cost ရတယ် prime cost တွေကို production wire ထည့်မယ် production wire ဆိုတော့ကြည့်ကြအောင်ဘာတွေရှိလဲဟိုပေါ်စားကြည့် production wire နဲ့ပတ်သက်ရင် depreciation ရှိမယ်18300depreciation of factory machinery 18300နောက်က factory supervisor salary 19900ရှိမယ်အပေါ်မှာ adjusted မရှိရတဲ့အတွက်တစ်ခါတန်းထည့်လို့ရတယ် supervisor salary 19900နောက်က general expense ရှိမယ် general expense ကတော့65,400အဲ့ဒါကို factory မှာ90ခန်းတော့မလို့သူ့ကို90ခန်းနဲ့မြောက်ပြီးတော့ထည့်ပေးရမယ် general expense 65,400ကို90ခန်းနဲ့မြောက်လိုက်တော့45,80ရမယ်နောက်ထပ် expense မရှိတော့ဆိုကျွန်တော်တို့က expense နဲ့အားလုံးပေါင်းလိုက်မယ် prime cost နဲ့ production cost နဲ့ပေါင်းလိုက်တော့ total cost တစ်ခုရသွားမယ် total cost ကို opening work in progress ပေါင်းပြီးတော့ closing work in progress နှုတ်လိုက်မှာပေါ့ဒါ opening work in progress WMB opening က38890ရှိတယ်ဒါ opening WMB 38890ထည့်ပြီးတော့ closing က99,900ရှိရအဲ့တော့99,900ကိုနှုတ်လိုက်မယ် closing က sorry 49,960ပြောပါတယ်နော်49,960ကိုနှုတ်လိုက်မယ်အော်စင်းရှင်းလိုက်လို့ရှိရင် production cost of finish cost ထုတ်လုပ်မှုကုန်ကျစရိတ်ကိုရသွားမယ်ဒါက manufacturing ကောင်လေးဆွဲလိုက်တာဟုတ်ပြီနောက်တစ်ခုကသူပါမိထားလဲကြည့်ကြည့်အောင် explain one reason why any data apportion general expense between the production department and administration department general expense ကိုတဲ့ဘာလို့ production နဲ့ administration ကိုခွဲပြီးတော့ထည့်ရတယ်ဘာလို့ခွဲတဲ့အောင်ဆိုကျွန်တော်က production cost တွေတွက်တဲ့အခါမှာတိတိကျကျဖြစ်အောင်လို့နော်တတ်တတ်များအတိအကျဆုံးဖြစ်လာအောင်နော် production cost တွေတိကျအောင်လို့နောက်ကြလို့ရှိရင်ကျွန်တော်ကဒီ expense တွေထည့်တဲ့အခါမှာလည်းဟလာမှန်ကန်မှုဖြစ်အောင်လို့ဆိုပြီးတော့ခွဲပြရတာ။ဗျာနံပါတ်1ကျွန်တော်ကစာလေးရေးပြပါမယ်။နံပါတ် C To write accurate of cost of operation the right ရရှိဖို့အတွက် accurate cost of operation ဒါ cost of operation တိကျရရှိစေဖို့အတွက် general expense related to the operation နဲ့ပတ်သက်တဲ့ general expense နဲ့ general expense ကို operation cost မှာတိကျတဲ့အဖြစ်ရရှိခြင်းလို့အားချခံစေတဲ့ to the manufacturing က manufacturing ကောက်မှာကြားမဲ့ operation နဲ့ပတ်သက်တဲ့ general expense ကို operation cost တွက်တဲ့အခါမှာတိတိကျကျဖြစ်ချင်တာရဲ့ or other charges to the statement of profit and loss အခြားကုန်ကျစရိတ်တွေကိုလည်း profit and loss မှာကြားတဲ့ကိစ္စတွေ profit and loss မှာကြားမဲ့ကိစ္စတွေနဲ့ manufacturing မှာတွက်တဲ့ကိစ္စတွေပေါ့ဆိုရင်ဒီ cost တွေကိုတိတိကျကျဖြစ်သွားစေခြင်းလို့ဆိုပြီးတော့ဒါကြောင့်မလို့ခွဲရတယ်ပေါ့ နံပါတ် D ကတော့ explain how carry over and carry over are account for in the financial statement financial statement မှာ carry over နဲ့ carry over ကိုဘယ်လိုတွင်းရလဲပေါ့နော်ဘယ်လိုတွင်းရလဲဒီမိတာ carry over ကတော့ကျွန်တော်တို့ကပါချေးနေရာမှာပါချေးထဲမှာထည့်ပြီးတော့ carry over ကတော့ office expense income statement profit and loss ရဲ့မှာ expense မှာထည့်ပြရတယ်။နောက် carry over ကတော့ access to the purchase price carry over ကိုတော့ purchase price မှာပေါင်းပြီးတော့ carry over ကိုတော့ expense ဖြစ်ပြတယ်ဘယ်မှာဆိုရင် statement of profit and loss မှာ expense ဖြစ်ပြတယ်။ To ensure that the true cost of the purchasing the goods is reflected in the gross profit ဒါမှသာလေကျွန်တော် purchase ကိုဝယ်တဲ့ cost တွေကမှန်ကန်ပြီးတော့အဲ့ဒါက gross profit ကိုသွားပြီးတော့တက်ရောက်မှုရှိမှာပေါ့ဟုတ်ပြီနော်အဲဆိုတော့ carry over ဒီ purchase price တွက်တဲ့နေရာမှာသုံးပြီးတော့ carry over ကတော့ statement of profit and loss ရဲ့ expense မှာသုံးတယ်ဘာလို့လဲဆိုရင် ကုန်ပစ္စည်းကိုဝယ်တဲ့ကုန်ကျစရိတ်ဒီ gross profit နဲ့သွားပြီးတော့ဆက်တာမလို့ gross profit တွက်တဲ့ခါမှာလည်းမှန်ကန်မှုဖြစ်အောင်ဒါဆိုရင်တော့ manufacturing နဲ့ပတ်သက်ပြီးတော့သူမေးသွားတာပြီးသွားတယ်ဒါကနံပါတ်3ကတော့ manufacturing ကိုမေးသွားတာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်